Hello, I think we can start now. အားလုံးပဲမင်္ဂလာပါရှင်။အဲ့ဒါဆိုရင်ဒီနေ့မှာတော့ဒီ Ivy School Information Sharing Webinar လေးမစခင်မှာညီမတို့ The Proud Organization အကြောင်းလေးကိုအနည်းငယ်ရှင်းပြပေးချင်ပါတယ်ရှင်။ညီမတို့ The Proud Organization ဟာဆိုရင်လူငယ်တွေအထူးသဖြင့်ညီမတို့မြန်မာကျောင်းသားလူငယ်တွေရဲ့ပညာရေးနဲ့ career တိုးတက်ရေးအတွက်လူငယ်ကိုယ်တိုင်ဦးစီးတည်ထောင်ထားတဲ့ non-profit organization လေးတစ်ခုဖြစ်ပါတယ်ရှင်။ကျမတို့ Proud Organization ကတော့အခုလက်ရှိလုပ်ဆောင်နေတဲ့ activities တွေအနေနဲ့ဒီနေ့လူငယ်တွေအဓိကစိတ်ဝင်စားနေကြတဲ့ scholarship အကြောင်းအရာတွေနဲ့အတူနိုင်ငံရဲ့အခြားမှာကျောင်းတော်တက်ဖို့ပြင်ဆင်နေတဲ့သူတွေအတွက်လည်းထောက်ကူဖြစ်စေမယ့် knowledge sharing content တွေ education နဲ့ဆိုင်ရဲ့အကြောင်းအရာတွေအပြင်တခြားလူငယ် focus ထားတဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို sharing လုပ်ပေးနေပါတယ်ရှင်။ဒီနေ့ webinar လေးမှာမေးချင်တဲ့မေးခွန်းလေးတွေကိုတော့ chat box မှာမေးပေးထားလို့ရပါတယ်။အခုဆိုရင်အားလုံးစောင့်မျှော်နေကြတဲ့ The Ivy School ရဲ့အကြောင်းကို sharing လုပ်သွားပေးမယ် The Ivy School ရဲ့ principal ကိုဖိတ်ခေါ်ချင်ပါတယ်ရှင်မင်္ဂလာပါရှင် Ivy School ရဲ့ ASEAN Relation အေးတည်တာပါကျမတို့ရဲ့ Ivy School နဲ့ပတ်သက်ပြီးတော့Ivy School ရဲ့အကြောင်းလေးကိုကျမတို့ရဲ့ founder Miss Pat ကနေပြောပြပေးမှာဖြစ်ပါတယ်ရှင် Pat you can start now Hi good evening everyone my name is Pat I am the founder and also the managing director of the Ivy School Bangkok thank you everyone thank you so much for joining us today so I would like to talk a little bit about the history of the Ivy School and why we founded the Ivy School Ivy School ကနေနှုတ်ဆက်လိုက်ပါတယ်ရှင် Ivy School ကိုIvy School အခု Ivy School ကနေနှုတ်ဆက်ပါတယ်ပြီးတော့ Ivy School နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတည်ထောင်ဖြစ်တယ်ဆိုတဲ့ဟာလေးတွေကိုပြောပြပေးမှာဖြစ်ပါတယ်ရှင် Pat Yeah so I was born and raised in Thailand and I went to a Thai school before and I went to an international university in Thailand. It's actually a Thai university called Chulalongkorn University, but an international program BBA. And then after that, I had a chance to study in the US, United States at Cornell University doing an MBA. I came back and my intention was to start the school. And why do I want to start the school? The reason is because when I studied in Thailand, I actually didn't find it that difficult. I always like got A and like my grades were always like perfect. I graduated from Chulalongkorn University, which is the #1 university in Thailand with the gold medal, meaning I got the highest grade in my class. But when I went to the US, I found that it was very different and more difficult. So I had to learn in a different way. I actually had to study before coming to class. I had to do discussions. I had to learn to answer the questions like how and why, and also like explain on what you would do in a certain situation. You can translate. အခုဒီကျောင်း Ivy School ကိုဘာလို့စပြီးတော့ဒီထောင်ဖြစ်ခဲ့လဲဆိုတော့ဒီ founder Miss Pat ပေါ့နော်သူကထိုင်းကျောင်းမှာပဲထိုင်းမှာပဲမွေးရဲထိုင်းကျောင်းကိုပဲတက်ခဲ့တယ်ပေါ့နော်ပြီးတဲ့အခါကျတော့သူကကျောင်းမှာသူက international school တက်တယ်ပေါ့နော်ပြီးတော့အတန်းထဲမှာအများအားသူ့ရဲ့ grade က A ပဲရတယ်ပေါ့နော်ဒီထိုင်းနိုင်ငံမှာ number 1ဖြစ်တဲ့ဒီဘန်လဲကုန်းကနေပြီးတော့သူကဘွဲရခဲ့တယ်ပေါ့နော်သူကအဲ့မှာကျောင်းပြီးခဲ့တယ်ပေါ့ကျောင်းပြီးတော့သူကgrade A နဲ့ပဲပြီးတော့ gold medal ဆုနဲ့လည်းသူ gold medal ဆုရခဲ့တယ်ဆိုတော့အတန်းထဲမှာသူကအတော်ဆုံးပေါ့နော်အဲ့လိုရခဲ့တယ်ထိုင်းမှာသူတောက်လျှောက်ကျောင်း learning လောက်လာတဲ့အခါမှာသူ့အတွက်အခက်အခဲတစုံတရာမရှိခဲ့ဘူးပေါ့နော်အဲ့ဒီကနေ university ကသူ US ကိုသွားခဲ့ရတယ်ပေါ့နော် US ကိုသွားတဲ့အခါကျတော့သူကဒီ US ကိုရောက်တဲ့အခါမှာဒီ time မှာသင်တဲ့academic style နဲ့ US မှာသင်တဲ့ဟာကျတော့သူအတွက်တော်တော်လေးကွဲပြားခဲ့တယ်ပေါ့နော်ဘယ်လိုဖြစ်လို့လဲဆိုတော့ဒီဘက်မှာကျတော့ academic က lecture ပေးတယ်သူက memorize လုပ်တဲ့ exam နဲ့အဲ့လိုပုံစံမျိုးနဲ့သွားရတယ်ဟိုမှာကျတော့
project base တွေနဲ့တွားရပြီးအဲ့လိုမျိုး discussion တွေနဲ့တွားတဲ့အခါကျသူ့ကိုယ်သူဟိုဘက်ရောက်တဲ့အခါမှာအလုံးဝဟိုဒီနံပါတ်1ရခဲ့တဲ့ကျောင်းသားကနေပြီးတော့ဟိုဘက်မှာသူဘာမှအရန်ဟိုမှာ normal ဖြစ်သွားတယ်ပေါ့နော်အခက်အခဲလည်းဖြစ်ခဲ့တယ်အဲ့ခါကျတော့သူဒီဘက်ကိုပြန်လာတဲ့အချိန်မှာသူဒီကျောင်းကိုဟိုဖွင့်ဖို့အတွက်ပေါ့နော်ဒီဟို course ဒီကပေါ့နော်ထိုင်းနိုင်ငံကကျောင်းသားတွေပေါ့ဒီမှာ study လုပ်ပြီးသွားတဲ့အခါကျရင်ဘယ်လိုပညာရေးမဆိုဘယ်နိုင်ငံရဲ့ပညာရေးမဆိုကိုဟိုလက်လန်းမိတဲ့ဟိုလက်လန်းမိနိုင်အောင်ပေါ့နော်အဲ့လိုသင်ကြားပေးခြင်းနဲ့ကျောင်းလေးသူကဖွင့်ခြင်းနဲ့စိတ်ကူးနဲ့ဒီကျောင်းလေးကိုစဖြစ်ခဲ့တာပါ that yeah so I always had this thinking I wanted to start a school that would allow children to be smart, to be good, and to be able to go study anywhere in the world. I would like my student to go to the US, to the UK, to Europe, to Singapore, to Japan. It doesn't matter whatever country, but my students would be able to succeed and to be successful in that particular system, not only in their own country. Like, what is the point that, a student can only be successful in Thailand or Myanmar, but then when like you leave the country, you go study abroad and you're not good in that country. သူဒီကြောင်ခုနပြောခဲ့သလိုပဲဒီကြောင်ကိုသူစပြတဲ့အကြောင်းအရာတွေကပေါ့နော်သူဒီအကြောင်းသားတွေကို smart ဖြစ်ပြီးတော့ဘယ်နိုင်ငံရဲ့ပညာရေးမဆိုလက်လန်းမိတဲ့ဘယ်လိုနေရာမျိုးမှာမဆိုဘယ် university ပဲဖြစ်ဖြစ် US ပဲဖြစ်ဖြစ် UK ပဲဖြစ်ဖြစ်ဘယ်နိုင်ငံပဲဖြစ်ဖြစ် join နိုင်တဲ့အဲ့လိုသင်ကြားရေးမျိုးမှာလက်လန်းမိအောင်သင်ကြားနိုင်တဲ့ကလေးတွေဖြစ်အောင်သူပြုစုပြောထောင်ပေးခြင်းနဲ့ပေါ့နော်အဲ့လိုလဲဆိုတော့သူကဟိုထိုင်းနိုင်ငံတစ်ခုထဲမှာပဲတော်နေတာမျိုးပေါ့နော်ဒီနိုင်ငံရဲ့ပညာရေးမှာတော့သူတော်ဆုံးပဲဒါပေမဲ့တခြားနိုင်ငံရဲ့ပညာရေးစနစ်နဲ့ကြတော့ဘာမှမဟုတ်တယ်လို့မျိုးအဲ့လိုမျိုးမဖြစ်ရအောင်သူကပြုစုပြောထောင်ခြင်းနဲ့ပေါ့နော်အဲ့ဒါကြောင့်မို့လို့ဒီ Ivy School လေးစဖြစ်ပါတယ် Yeah, so the goal of the Ivy School is to prepare kids to study abroad and to be able to succeed anywhere they go to in whatever system, US, UK, Singapore, doesn't matter. I came back to Thailand in 2016 from the US and I founded the school called Ivy Prep with teacher Edward. So crew is the meaning is teacher. So I am teacher Pan and teacher Edward is my husband. He is Taiwanese American. I will talk more about him later. So we founded the school called Ivy Prep and we focus on teaching students critical thinking, problem solving, and creativity besides English because we wanted like students to also have these skills, not just English. We were actually very popular and we were famous for prepare kids to go study abroad and take an exam to get a scholarship and also for kids who want to move from a Thai school to an international school. As you can see, in the pictures, our teaching style is different. We don't just like make kids like sit on the desk and like do their like work only. We want them to engage and talk. အခုပေါ့နော်ဒီမှာ Ivy School ရဲ့ history ကိုစပြီးတော့ပြောမယ်ဆိုရင်သူက2000နဲ့ US ကနေပြီးတော့သူတောင်းပြီးတော့ပြန်လာတဲ့အချိန်မှာteacher Pap ပေါ့နော် crew ဆိုတာကတော့ဆရာကိုခေါ်တာပါတဲ့ဆိုတော့သူက teacher Pap နဲ့ teacher Edward သူရဲ့အမျိုးသား Edward teacher Edward ကကြတော့ Taiwan American နိုင်ငံသားခံယူထားတဲ့ Taiwan မှာသူတို့ကအတူတူသူတို့နှစ်ယောက်အတူတူ Ivy Prep ဆိုပြီးတော့ကလေးတွေနဲ့ဒီ university ကိုတက်မဲ့ကလေးတွေအတွက်ကိုပေါ့နော်အင်္ဂလိပ်သူတို့ဒီသင်တန်းလေးတွေဖွင့်တယ်ပေါ့နော်သင်တန်းလေးတွေဖွင့်တော့ကလေးတွေကိုသူတို့ကဘာအဓိကသင်ပေးလဲဆိုတော့အင်္ဂလိပ်စာအပြင်သူတို့စဉ်းစားထားတဲ့အတိုင်းပဲကလေးတွေမှာတကယ်လိုအပ်တဲ့အရာဖြစ်တဲ့ critical thinking problem solving နဲ့ creativity ကိုအဓိကဦးစားပေးပြီးတော့သင်တယ်ပြီးတော့အဲ့လိုမျိုးပေါ့ကလေးတွေပေါ့နော်Thai school ကနေပြီးတော့ international
ကျောင်းကိုတက်ပြောင်းချင်တဲ့ကလေးတွေနောက်ပြီးတော့နိုင်ငံခြားမှာကျောင်းသွားတက်ချင်တဲ့ကလေးတွေ scholarship လျှောက်ဖို့အတွက်ပြင်ဆင်နေတဲ့ကလေးတွေကိုသူတို့ကသင်ကြားပေးခဲ့တယ်ပေါ့နော်အဲ့လိုနဲ့သူတို့ကသင်ကြားခဲ့ရင်လည်းသူတို့ကနာမည်ရလာတယ်ပေါ့နော်နာမည်ရလာတယ်ဒီပုံထဲမှာဆိုလို့ရှိရင်လည်းတွေ့နိုင်ပါတယ်သူတို့သင်ကြားတဲ့ဆိုင်ကသူများနဲ့တခြားနဲ့မတူပါဘူးသူတို့ဒီစပွဲမှာထိုင်ပြီးတော့တင်ကြားနေခြင်းမဟုတ်ပါဘူးတမ်းမြင့်ပေါ်မှာပဲထိုင်ပြီးတော့လူမျိုးတင်ကြားတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကကလေးတွေနဲ့ပေါ့နော်ကလေးတွေကိုပေါ့သူတို့ပါဝင်ဆွေးနွေးစေခြင်းနဲ့သူတို့ကိုပို့ပြီးတော့ engage ပေါ့နော်ဖြစ်စေခြင်းတဲ့အတွက်ကြောင့်မို့အဲ့လိုပုံစံမျိုးနဲ့တင်ကြားခဲ့တာပါသူတို့ရဲ့တင်ကြားပုံတင်ကြားနည်းကလည်းဒီကလေးတွေနဲ့ကြိုက်တဲ့အတွက်ကြောင့်မို့လို့ဒီသူတို့ကျောင်းလေးက Ivy Press ဆိုတဲ့ကျောင်းလေးကနာမည်ရလာခဲ့ပါတယ် Yeah. Next slide, please. So go back. Yes. So this is one of our students. His name is Ben. He got a full scholarship to Singapore from Singapore government to study from grade 9 to grade 12 in Singapore. In Singapore system, it would be O-level and JC, junior college. And everything is paid by the government, the plane tickets, the tuition fees. He would get allowances like every month and also free health insurance. I just like want to say that we prepare him for everything the exams and also the interviews and also the essays and for like Thai kids from all the countries all over the country, I think only 8 people got this scholarship and he was one of them. We actually had kids who got this scholarship every year who can prepare with us. Yeah, you can translate. Yeah အခုဒီပုံထဲမှာမြင်ရတဲ့ကျောင်းသားကတော့သူကစင်ကာပူနိုင်ငံမှာ fully scholarship ရသွားတဲ့ကျောင်းသားပါသူကစင်ကာပူမှာဆိုရင်တော့ O level ပေါ့နော် O level ကိုရသွားတယ် scholarship မှာသူက fully paid ပေါ့နော်ဒီလေယာဉ်လက်မှတ်တွေရောအကုန်လုံးစအရာစင်ကာပူဆိုရဘက်ကကြခံပေးတယ်ပေါ့နော်အဲ့ဒီအပြင်ကိုဒီ insurance ပါသေးရပေါ့နော်ဆိုတော့သူကဒီလုံးဝကိုပေါ့ဘာမှသူထပ်ပြီးတော့ကုန်စရာမလိုတော့ဘူးပေါ့နော်ဒီ scholarship ကလည်း8ယောက်မှထိုင်း8ယောက်မှသူက1ယောက်အပါဝင်နေနဲ့ရသွားတာပေါ့နော်သူ့ကိုဆိုလို့ရှိရင်ဒီ PubNet ဒီ PubNet ဒီ Eduardo က interview အတွက်ရော essay အတွက်ရောနဲ့ဒီ scholarship ရဖို့အတွက်ပေါ့နော်ပြင်ဆင်ပြီးတော့သင်ကြားပေးခဲ့တာဖြစ်ပါတယ် Okay. Next. Next slide, please. Go back. Yes, so this boy, his name is Proton. He got the scholarship from the US, the NASA scholarship to go to Alabama in the United States for the NASA camp for 2 weeks. And not just the NASA scholarship, he also got the full scholarship to go study in Japan from like grade 10 to grade 12 and also for the university. And also after he finishes universities, he is guaranteed to have a job for 7 years at a Japanese company. And he studies in Japan and also he studies robotics. အခုဒီပုံထဲမှာမြင်ရတဲ့အကြောင်းသားဆိုလို့ရှိရင်သူကအမေရိကန်ကပေးတယ်ပေါ့နော် US ကပေးတဲ့ NASA camp ပေါ့နော် NASA camp အတွက်ကိုသူက scholarship ရခဲ့တယ်ပေါ့နော်အဲ့ဒီဥစ္စာသူဒီဟာကိုရရုံတင်မဟုတ်ဘူးသူကဂျပန်မှာလည်း fully scholarship နဲ့ကျောင်းတက်ရမယ်ပေါ့နော် fully scholarship နဲ့ကျောင်းတက်ရမယ်အဲ့ဒီအပြင်ကိုသူကအဲ့ဒီ scholarship ကိုပြီးသွားတဲ့အချိန်မှာတော့မှသူကအဲ့ဒီကုမ္ပဏီကသူ့ကိုအလုပ်ပြန်ခန့်မယ်ပေါ့နော်9နှစ်အလုပ်ပြန်ခန့်ဖို့အတွက်စာချုပ်ချုပ်ပြီးသားပေါ့အဲ့လိုမျိုး
ရသွားတဲ့ကျောင်းသားပါ I just want to mention that his mother is a single mother, and when she pay for like the tuition fee for me, she told me it was a lot of money, but she said it was worth every baht, and she was very happy with the result. သူ့ရဲ့အမေကဆိုလို့ရှိရင်သူက single mother လည်းဖြစ်တယ်ဒီကလေးကိုသူသူတယောက်တည်းနဲ့ပြောဆိုပြောဆောင်ခဲ့တာဖြစ်တယ်ပေါ့နော်အဲ့ဒီအပြင်သူကပတ်တို့ဒီပေါ့နော် IV prep ကိုပြောရဲပေါ့သူတို့ဒီရလက်နဲ့ပတ်သက်ပြီးတော့အရန်ဟိုမှာကျင်းနေတယ်ပေါ့နော်သူအနေနဲ့ single mother အနေနဲ့ဒီလိုမျိုးထောက်ပံ့ရကြိုးလဲနဲ့တယ်ပေါ့နော်ဆိုပြီးတော့သူအရန်ကျင်းနေတယ်ဆိုတဲ့ဟာကိုပြောကြားခဲ့ပါတယ် Okay, next. Okay, so this girl, her name is Shom. Shom, she got a scholarship to study in Canterbury, the UK for A level, and also 3 years of university in the UK of her choice. This is the scholarship by the Thai government. ဒီကျောင်းသူတွေကဆိုလို့ရှိရင် UK ကနေပြီးတော့ပေးတဲ့ scholarship ကိုရသွားတာပေါ့နော်ထိုင်းသူရွေးချယ်တဲ့ဘာသာရပ်အတွက်ပေါ့နော်ဒီ UK ကနေပြီးတော့ပေးတဲ့ scholarship ကိုရသွားတယ်ဒါဒီ scholarship ကကြတော့ထိုင်း government ဘက်ကနေပြီးတော့ပေးတဲ့ scholarship ပါ Yeah. This boy, his name is Bloom. Bloom also got the scholarship from the Singapore government for 4 years, O level and A level, just like Ben. ဒီခုဒီပုံထဲကကလေးကကြတော့လူပါသူကကြတော့A11 သူစင်ကာပူဆိုရစီကနေပြီးတော့ scholarship ရခဲ့တယ် O level နဲ့ A level အတွက်ကိုသူ scholarship ရခဲ့တဲ့အကြောင်းသားပါ So not only these people, we always have like other students that got scholarships. We got a girl who got a full scholarship to study IGCSE at independent like Botsworth Independent College in the UK, and also the most recent one, the boy that studied with us got accepted into UCL, University College London, and also won the Olympiad competition in philosophy, bronze medal, and he was the only Asian person in that won the medal. အခုဒီအကြောင်းအခုပြသွားတဲ့အကြောင်းသားတွေမဟုတ်ဘဲနဲ့တခြား scholarship ရခဲ့တဲ့အကြောင်းသားတွေလည်းရှိပါသေးတယ်2021ထဲမှာပဲတခြားပေါ့နော်ရသွားတဲ့အကြောင်းသူတယောက်ရှိပါတယ်ခုနသူပြောလိုက်တဲ့ဟိုဟာလေအကြောင်းလေးကတော့မမှတ်လိုက်ရလို့နောက်ထပ်အကြောင်းသားတယောက်ဆိုလို့ရှိရင်သူကလန်ဒန်ရဲ့တက္ကသိုလ်မှာ fully scholarship နဲ့လန်ဒန်ရဲ့ number 1လို့ပြောလို့ရတဲ့တက္ကသိုလ်မှာပေါ့နော် full scholarship နဲ့သူ fully scholarship ရသွားတယ်အဲ့ဒီအပြင်ကိုသူကစုပေါ့နော်ဒီ Olympic တိုင်ပွဲမှာသူကစုတစိတ်လည်းရရှိထားတယ်ပေါ့နော်ကြေးတစိတ်ပေါ့ bronze medal ဆိုတော့ကြေးတစိတ်စုရရှိခဲ့တယ်အဲ့ဒီကျောင်းသားကကြတော့သူကဒီ recent ဒီ2021ထဲမှာပဲrecently 2021ထဲ2021နဲ့နှစ်တဲ့ကြားထဲမှာသူရသွားတာသူကဆိုလို့ရှိရင်အဲ့ဒီစုရတဲ့ထဲမှာတူဒီတော့ Asian လူမျိုး Asian ပေါ့နော်ကျန်တဲ့လူတွေကတခြားနိုင်ငံလူတွေ Okay, so we want to talk about how we decided school, and the question is, what is the purpose of school and education in 2021, right? If we think about this question, let's see what the answer is. Can you go to the next slide? Is to prepare students for a successful life in 2040. I want you to think about this. A lot of schools claim that, oh, we are an old school. We have
200 years of heritage. We have been here for so long. Come study with us. But the world today is actually very different from today, very different from like 20 years ago, 10 years ago, 30 years ago. The world is changing very fast, and you have to think about it. You send your kid to, like, let's say a school that has been there for a long time. You have to think, oh, is the school teaching the same thing over the past 30 years? Are they still teaching the same thing as when you were young, to your kids? And what are the skills that your kid need? Like, think about it. Like, now is 2022. For your kid to go to school and to finish college and to be able to get the first job, that, oh my god, like maybe almost 20 years, 18 years. And by that time, what skills does your kid need, like, to be successful in, like, the world that we don't even know what it's going to be like? Okay. အခုသူဒီကျောင်းကိုသူတို့ရွယ်ထားသူတို့ဒီကျောင်းကိုစဖွင့်တယ်ဘယ်လိုပုံစံမျိုးနဲ့လဲဆိုတော့ဒီကလေးတွေရဲ့ဒီ2021မှာသူတို့စပြီးတော့ဖွင့်ခဲ့တယ်ပေါ့နော်သူတို့ဒီ2021မှာဘယ်လိုစဉ်းစားပြီးတော့ဖွင့်ခဲ့လဲသူတို့ဒီကလေးတွေကိုဘယ်လိုအချိန်မျိုးမှာအောင်မြင်မှုဘယ်အောင်သူတို့ပေါ့နော်သူတို့ရဲ့ဒီ2021မှာစတဲ့ကလေးတွေပေါ့လေသူတို့ရဲ့သူတို့ graduation ဖြစ်မဲ့အချိန်อ่ะပေါ့နော်2040ပေါ့2040ဆိုလို့ရှိရင်သူတို့ဒီပွဲရပြီးတော့အဲ့လိုခါမျိုးမှာသူတို့ကဒီမှာတင်ကြားခဲ့တဲ့ကျောင်းသားတွေကဘယ်လိုအရည်ချင်းတွေနဲ့ပြည့်မီဖို့လိုမလဲပေါ့နော်ဒါကိုမိဘတိုင်းကလည်းစဉ်းစားကြည့်ဖို့လိုတယ်ပေါ့နော်ဘယ်သူမှပြောလို့မရဘူးနောက်ထပ်2040မှာဘယ်လိုအရာတွေကကလေးဘယ်လိုအရာတွေကပေါ့နော်အောင်မြင်မှုတွေရရှိစေမလဲပေါ့ဘယ်လိုမျိုးလေ့လာခဲ့တဲ့ကလေးတွေကဒီ2040မှာဘယ်လိုပြောမလဲကဘာနဲ့ရင်မောင်တန်းပြီးတော့ရှင်ပြိုင်နိုင်မလဲပေါ့အဲ့လိုမျိုးတွေးမိတင်တယ်ပေါ့နော်သူတို့ကလည်းအဲ့လိုတွေးပြီးတော့ပဲကလေးတွေကိုဒီကျောင်းကိုတည်ထောင်ခဲ့တာပါဆိုတော့အခုဒီကျောင်းအရင်ပေါ့နော်တချို့မိဘတွေဆိုလို့ရှိရင်လည်းကျောင်းကတတန်းကြာရှည်နေတဲ့ကျောင်းမျိုးကိုဆိုလို့ရှိရင်ပို့ပြီးတော့နှစ်သက်ကြတာများတယ်ပေါ့နော်ဥမာဒီကျောင်းကနှစ်ပေါင်း20ရှိပြီ30ရှိပြီပေါ့နော်အဲ့ဒီရဲ့ reputation နဲ့ဒီဘယ်လောက်ကြာရှည်ရဲဆိုတဲ့ဟာကိုမိဘတွေအနေနဲ့ကတတန်းကြာနေပြီဒါမျိုးကောင်းတယ်ပေါ့နော်အဲ့လိုစဉ်းစားမိရပေါ့နော်ဒါပေမဲ့စဉ်းစားမိရတခုอ่ะပေါ့နော်ကိုလွန်ခဲ့တဲ့နှစ်30ကကိုသင်ကြားခဲ့တဲ့အရာကိုကိုရဲ့ခလေးအခုအသက်မှသင်ကြားရဲဆိုလို့ရှိရင်ဒီ same thing ကြီးကိုပဲသင်ကြားနေရဆိုလို့ရှိရင်ပေါ့နော်နောက်ထပ်နှစ်40လောက်အကြာပေါ့နော်နောက်ထပ်နှစ်20လောက်အကြာကြလို့ရှိရင်ရောဒီအရာတွေကရောကလေးတွေတို့တကယ်အသုံးဝင်စေမဲ့အရာမျိုးဖြစ်မလားပေါ့နော်အဲ့ဒါကြီးလည်းစဉ်းစားစေချင်ပါတယ်ပေါ့နော်သူတို့ဒီစဉ်းစားတဲ့အချက်ထဲမှာကလေးတွေနောက်ထပ်ပွဲရမဲ့2040ပေါ့အဲ့လိုအချိန်မှာကလေးတွေဘက်ကနေဘာတွေရှိထားတင်တယ်လဲပေါ့နော်အဲ့လိုမျိုးအခြေခံချက်တွေကိုသူတို့ကတွေးပြီးတော့မှဒီကြောင်းသင်ကြားရေးမှာထည့်သွင်းပြီးတော့သင်ကြားထားတာဖြစ်ပါတယ် that you can go ahead Okay. Okay. So if we compare our school to other schools, a lot of other schools are backwards thinking, and I have seen, like, some schools, they would use like the same content, same materials in the same manner year after year. And their goal is to just like to pass the same test year after year. And I have seen this by myself. So the kid I taught before, I look at his workbook, his exercise. It looked like something I learned, maybe, something I learned when I was a kid, like something like I learned when I was in the 3rd grade. And I felt like it's not really applicable to the future. အခုပေါ့နော်ခုနကတော့ပြောရရဲကိုဆက်ပြီးတော့ပြောမယ်ဆိုလို့ရှိရင်ပေါ့နော်ကျောင်းတော်တော်များများမှာ backward thinking တွေရှိနေတော့မယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ same content same manner ဒီသင်ကြားမှုပုံစံကလည်းအရင်တုန်းကအတိုင်းပဲဒီသင်ကြားနေတဲ့
ဟိုဟာတွေကစာသင်ကြားမှုပုံစံရောသင်ကြားနေတဲ့စာတွေရောအရာအားလုံးကအရင်ကသင်ကြားထားတဲ့အတိုင်းပဲပေါ့နော်ပြီးတော့သူတို့ရဲ့ goal ကလည်းsomewhere ဟိုတစ်နှစ်ထက်တစ်နှစ်အဲ့လိုပေါ့နော်ဟို tax တွေနဲ့အဲ့လိုတစ်နှစ်ထက်တစ်နှစ် somewhere အောင်ပြီးတော့ဟိုဟာဖြစ်သွားဖို့ပါပဲသူတို့ရဲ့ goal ဖြစ်နေရပေါ့နော်အဲ့တော့သူဒီအကြောင်းကိုဒီကျောင်းသားတစ်ယောက်ရဲ့စာအုပ်ကိုသူယူပြီးတော့ကြည့်ခဲ့ဘူးတယ်ပေါ့နော်သူကျူရှင်လာတက်တဲ့ကျောင်းထဲကပဲကျောင်းသားတစ်ယောက်ရဲ့စာအုပ်ကိုသူမတ်တင်တွေ့ခဲ့တဲ့အချိန်မှာဟိုဒါကသူ3တန်းတုန်းကသင်ခဲ့တဲ့အကြောင်းအရာပဲပေါ့နော်အခုချိန်ထိလဲသူကအဲ့ lesson ကိုလုပ်နေအောင်ပဲဆိုတော့သူတွေးမိတာကဒါကဒီအခုပေါ့နော်နောက်ထပ် future မှာဒါ applicable ဖြစ်ဘူးလို့သူကတွေးမိပါတယ်တဲ့ Okay. Yeah, you can go ahead, Pat. Okay. Next slide, please. So if you look at the universities right now in the world, you know, like the top universities in the UK, US, like Oxford, Cambridge, Howard, Cornell, Columbia, it's more competitive and they actually want someone who is different. But you know, like schools still like try to make everyone the same, so it doesn't make sense. Usually when you apply to a university, you have to write an essay introducing yourself, why you are different from other people, and what is your passion, what is your dream, what do you want to contribute to the university. But if children or kids, they learn the same thing again and again just like other people, how can they write this kind of essay? အခုဒီဟို university ပေါ့နော်ဟိုကျောင်းဟို top university တွေပေါ့နော်ဟိုကျောင်းသားတွေတက်ချင်တဲ့ top university တွေအများကြီးရှိရပေါ့နော်နောက်ပြီးတော့ဒါပေမဲ့အခုဟို university တွေကじゃသူ type နဲ့သူအများကြီးရှိရပေါ့ဒါပေမဲ့အခုဒီကျောင်းတွေမှာသင်ကြားနေတာကြတော့ကျောင်းသားတွေအကုန်လုံးဒီလိုစိတ်သင်းတွေပဲသင်ကြားထားတယ်ပေါ့အဲ့လိုမျိုးကျောင်းစိတ်သင်းတွေကိုပဲသင်ကြားခဲ့ရတဲ့ကျောင်းသားတွေက university ကိုသူတို့ဝင်ဖို့အတွက်ဆိုရင်သူတို့ essay ရေးရတယ်ပေါ့ essay ရေးရတဲ့အခါကျလို့ရှိရင်ဒီလိုကျောင်းကိုဘာကြောင့်ဘာကြောင့်ဝင်ချင်တာလဲဟိုသူတို့ဘယ်လိုမျိုး contribute တွေလုပ်ပေးမလဲဒါမျိုးကိုစီကပတ်ကုန်းနဲ့ရေးတဲ့အခါကျတော့ဒီသမယိုးကြလမ်းစဉ်တိုင်းသင်ကြားခဲ့တဲ့ကလေးတွေမှာအဲ့ဒီအရာတွေကပြဿနာတွေအများကြီးတွေ့လာရပေါ့နော်သူတို့ IB prep မှာလုပ်ခဲ့တော့ကဟို IB prep မှာကျလည်းကလေးတွေကို essay prep ဟိုပြင်ဆင်ပေးရတယ်ဆိုတာကလည်းဒီဟာတွေပဲပေါ့နော်ဆိုတော့အဲ့တော့အကုန်ကျောင်းသားတိုင်းကိုဒါသူတို့ကျောင်းသားတိုင်းကသူတို့ရဲ့ interest တွေဟိုသူတို့ဝါသနာသူတို့လေ့လာခြင်းတဲ့ဟာတွေအကုန်လုံးကကွဲပြားကြတယ်ပေါ့နော်အဲ့ဒါတွေအကုန်လုံးကတသမထပဲနဲ့ဒီလိုမျိုးပေါ့နော်ဟိုအကုန်လုံးကိုဒီပုံသေးကားချက်နဲ့တင်ထားတဲ့အခါကျတော့သူတို့ရဲ့ဒီຢာတွေကိုဖော်ပြနိုင်စွမ်းတချို့တွေမရှိတော့ဘူးပေါ့နော် Okay, next slide. So these are the skills that children need to prepare for life in 2040. The first one is social skills. It's very important that we know how to interact with people. We teach young children to learn to socialize with friends, to play with friends. You know, when they make a mistake, they learn how to say sorry, and they learn that when someone says sorry, how they should forgive that kid. And a lot of kids, they don't learn how to express themselves properly. So this leads to a lot of problems at the school, like bullying, or some kids get angry and maybe they just like hit their friends. And I think this is not just something that that they learn from their parents, but also from school. Like we need to teach them how to have the skill. အခုဒီကျောင်းမှာဆိုလို့ရှိရင်ဘောနော်2000ဘာတွေပြင်ဆင်ထားလဲ Ivy School အနေနဲ့ဒီကလေးတွေရဲ့2040အတွက်ဘယ်လိုပြင်ဆင်ထားလဲဆိုလို့ရှိရင်အခုဒီမှာပြထားတယ်သူတို့သင်ကြားပေးရ social skill ပေါ့နော်နောက်ပြီးရင် emotional skill communication skill cognitive skill နဲ့ physical skill တွေကိုသူတို့က
ဓိကသင်ကြားရပေါ့နော်သူခုနပြောရတဲ့မှာတော့ social skill အဓိကပေါ့နော် social skill မှာဆိုလို့ရှိရင်ဒီကျောင်းသားတွေပေါ့နော်အတန်းနဲ့ကျောင်းတွေမှာများသောအားဖြင့်ဖြစ်ကြတဲ့ကလေးတွေ bullying လုပ်ကြတယ်နောက်တစ်ယောက်နဲ့တစ်ယောက်ခိုက်မိထိခိုက်အောင်ထိခိုက်ဖြစ်ရန်ဖြစ်ကြတယ်ဒါမျိုးတွေရှိရပေါ့နော်ဆိုတော့အခုဒီကျောင်းမှာဆိုလို့ရှိရင်ကလေးတွေချင်းချင်းဒီလိုဖြစ်ခဲ့တဲ့အခါကြလို့ရှိရင်လည်းအဲ့လိုဖြစ်တဲ့အခါမျိုးမှာပေါ့နော်ကလေးကတောင်းပန်တက်အောင်ခွင့်လွတ်တက်အောင်တဦးနဲ့အဲ့လိုမျိုးပေါ့နော်ခိုက်ရန်ဖြစ်ပွားပဲနဲ့စင်ပြေနဲ့communicate လုပ်နိုင်အောင်ဒီကျောင်းမှာ social skill ကိုသင်ကြားပေးတယ် that Yeah, emotional skills it's about like learning about how they feel and also how to deal with themselves when they feel stressed. A lot of actually I know a lot of children and they can feel stressed at the school and sometimes they feel like a lot of stress and they don't know how to deal with like how to deal with their stress and it leads to them being addicted to like video games or how to addicted to their friends or like social media. This is also something that we have to teach and also like not like always like let them rely on playing with their iPads or social media all the time. emotional skill မှာဆိုလို့ရှင်လည်းဒီအတိကသူတို့ပေါ့နော်သူတို့ဘယ်လိုမျိုးခံစားသူတို့ရဲ့ခံစားချက်တွေပေါ့နော်နောက်ပြီးတော့ဘယ်လိုမျိုးနေထိုင်ပြုမှုတင်လဲပေါ့နော်ဒီမှာဒီပေါ့နော်electronic device တွေသုံးတာမှစလို့ပေါ့နော်အဲ့လိုမျိုးပေါ့နော်ဘယ်လိုမျိုးဖြစ်တင်တယ်ဆိုတဲ့ဟာမျိုးတွေနဲ့ဒီကလေးတွေရဲ့စိတ်ခံစားမှုပိုင်းကိုအဓိကလေ့ကျင့်သင်ကြားပေးတယ်ပေါ့နော်ဘယ်လိုမျိုးပြုမှုနေထိုင်တင်တယ်ဆိုတဲ့ဟာမျိုးတွေကို Okay, communication skills. We have classes for kids like public speaking, and also we train them to learn how to make a presentation in front of the whole class, and also how to write effectively in a report. So a lot of schools like would rely on using like tests exams but if we think about it like in the real world right when you grow up and you go to work you need to make a presentation and write reports not you don't do the test anymore အခုဒီမှာဆိုလို့ရှိရင်ပေါ့တခြားကျောင်းတွေမှာဆိုလို့ရှိရင်ကလေးတွေကိုအရေးချင်းစစ်ကြောင်းပွဲဆိုရင် test နဲ့ပဲစစ်လိုက်တယ်ဒီမှာဒီ IB school နေနဲ့ဆိုရင်ကလေးတွေကို presentation ဒီ presentation တင်ပြခိုင်းတယ်အတန်းလုံးရဲ့ရှေ့မှာသူတို့ကpublic ရဲ့အရှေ့မှာပေါ့နော် presentation လုပ်ပြရတယ်နောက်ပြီးတော့ project တွေသူတို့လုပ်ရတယ်အဲ့ဒါဆိုဒီ project လုပ်ခြင်းနဲ့ဒီ public speaking ပေါ့နော်ကသူတို့ရဲ့ကြီးလာတဲ့ဘဝအဲ့လိုပေါ့နော်သူတို့ grow up ဖြစ်လာတဲ့အခါမှာသူတို့အတွက်ကိုတကယ်ကိုအရေးပါတဲ့scale တွေဖြစ်တယ်ပေါ့နော်သူတို့ကြီးလာတဲ့အခါမှာဘယ်သူမှဒီပေါ့ကိုအလုပ်လုပ်နေတဲ့နေရာမှာဘယ်သူမှ tax နဲ့လိုက်စစ်ပြီးတော့ဘယ်လိုမျိုးဖြစ်နေမှာမဟုတ်ဘဲနဲ့ကိုယ့်ရဲ့ public speaking နဲ့ဒီpresentation skill တွေကအရာပို့ပြီးတော့သူတို့အောင်မြင်စေမှာဖြစ်ပါတယ် cognitive skills cognitive means brain so we focus a lot on thinking a lot of school would give kids a lot of homework right because they think that oh maybe if you do a lot of homework you become smart but the opposite is true if kids are given too much homework they don't have time to think and they don't know what they want to do or what they want to become and this is gonna be a problem in the future because just like myself right I was in a Thai system and I never thought about what I wanted to become and until you were like in the university and you had to pick a program to study and you didn't even know what you wanted to do and not knowing yourself not finding out what you want to do in life it's actually a big problem later it makes you unable to focus on like what you want to do and also it's going to be hard for you to get a scholarship because you don't have a goal cognitive skill မှာဆိုလို့ရှင်ဒါကတော့သူတို့ brain ကိုကလေးတွေပေါ့နော်တွေးတက်ခေါ်တက်အောင်ပေါ့နော်နောက်ပြီးကိုဘာလို့ကျင်လဲကိုရဲ့ goal ကဘာလဲလူမျိုးbrain စဉ်းစားတွေးခေါ်တက်အောင်ကိုသူတို့လေ့ကျင့်သင်ကြားပေးရပေါ့နော်ကိုဖြစ်ချင်တဲ့အရာငငယ်လေးတွေကနေပေါ့နော်သူတို့ဖြစ်ချင်တဲ့အရာကိုလုပ်တတ်အောင်
အဲ့လိုမျိုးလေ့ကျင့်သင်ကြားပြီးတော့မှသာသူတို့ဒီ scholarship ရလုပ်တဲ့ဆိုရင်တော့မှသူတို့အတွက်ကပို့ပြီးတော့အဆင်ပြေမယ်ပေါ့နော်ငယ်ငယ်လေးတန်းနေဒီစဉ်းစားတွေးခေါ်တတ်အောင်လေ့ကျင့်သင်ကြားပေးပါတယ် Okay. And physical skill, we encourage kids to like play sports because sport you can also get scholarships from playing sports. A lot of universities are looking for athletes. ဒီကလေးတွေအတွက်ကကြတော့ဒီဟိုပါပေါ့နော်ဒီလှုပ်ရှားဟို physical skill ရအောင်တော့သူတို့ sport တွေအများကြီးနဲ့ sport တွေလောက်ခိုင်းပြီးတော့ကလေးတွေကို physical skill ရအောင်သူတို့လုပ်ပါတယ်ပေါ့နော်သူတို့ကျမ်းကလေးပျော်ရွှင်ကျမ်းမာတဲ့ပြီးတော့သင်ကြားတဲ့ကလေးမျိုးတွေဖြစ်အောင်လို့ပေါ့နော်ဒီမှာ sport တွေကစားနည်းမျိုးစုံနဲ့ကလေးတွေကိုလေ့ကျင့်သင်ကြားပေးပါတယ် Okay. You can like pass this. Okay. This is another thing that I like to talk about. A lot of schools say that like, oh, we are better because we use the A-level like program. Some schools say we are better because we use the IB program. Some schools say, oh, we are better because we are an American school. But the truth is, not every program fits every kid. Like, not if your kid wants to be a chef, does he need to take an IB exam? No. If your kid wants to be a doctor, I would suggest taking an A-level exam. But if you want to do business, an American curriculum is actually not bad. So I just want to say that like there is no one program that like fits all your need. And that's why at the Ivy School, we actually allow you to pick either the IGCSE A-level system, the UK system, or the GED, the American system. အခုဒီ slide မှာဆိုရင်သူပေါ့နောက်ထပ်ပြောချင်တဲ့တစ်ခုကကြတော့ဒါများအဖြစ်မိဘတွေရွေးချယ်ကြတယ်ပေါ့နော်ဒီကျောင်းသားလေးကျောင်းတွေကလည်းပြောကြတယ်ဒီကိုကျောင်းကတော့ A level ပဲတင်တာဒီဟာကြတော့ IB ပေါ့နော်တချို့ကြတော့လည်းGCSE ပေါ့အဲ့လိုမျိုးနဲ့ curriculum တွေပေါ်မှာအရင်ကမှ fix လုပ်ထားကြတယ်ပေါ့နော်ဒါပေမဲ့အကဲအမှန်တရားကတော့ဘယ် program ကမှအကုန်လုံးဟိုပြောမလဲခလေးတိုင်းနဲ့ဒီ program တစ်ခုလုံးက fix ဖြစ်တယ်ဆိုတာမရှိဘူးပေါ့နော်ဆိုတော့အခုဒီ IB school မှာဆိုလို့ရှိရင်ကလေးတွေကိုအခု grounding ဖြစ်အောင်အကုန်လုံးသင်ကြားထားတယ်အဲ့ဒီမှာသူတို့ grade 9ရောက်တဲ့အခါကျရင်သူတို့ကUK သွားမှာလား US သွားမှာလားဆိုတော့သူတို့ရွေးချယ်ခွင့်လိုမျိုး IB school မှာပဲသူတို့ရနိုင်မှာဖြစ်ပါတယ် Okay, next page. And also it's very important that we use academic subject content as tools for solving problems. So if we like look at this question, how can we use chemistry and algebra to model climate change and predict the water level in Bangkok in 2030, right? You use the knowledge of science, mathematics, also like learning about like the land and geology and also geography to answer this question. So we want kids to be able to apply their knowledge from everything they learn into the real world problem. Okay အခုဒီမှာဆိုလို့ရှိရင်ကလေးတွေကပေါ့နော် chemistry နဲ့ algebra ဆိုလို့ရှိရင်ဒီ IB school မှာဆိုရင်ဘယ်လို question မျိုးတွေနဲ့လာလဲဆိုရင်ဒီသူတို့ကဒီမှာမေးပြီးပေါ့နော် model climate change ကဒီဘယ်လိုမျိုးပေါ့နော်ဘယ်လိုပြောမလဲဒီ2030မှာဘန်ကောက်ရဲ့ water level ကိုဘယ်လိုမျိုးတက်ရောက်မှုတွေရှိနိုင်စေလဲပေါ့နော်ဒီလိုမျိုးတွေမိခွန်းတွေမျိုးတွေနဲ့ဒီဆရာတွေကသူတို့မေးတဲ့ခါကျရင်တော့ခလေးကသူတို့သင်ကြားခဲ့တဲ့ chemistry နောက်ပြီးသွားလို့ရှိရင်သူတို့ mathematics နောက်သူတို့ရဲ့အဲ့ဒီလိုသင်ကြားခဲ့တဲ့သူတို့ရဲ့ knowledge ကိုပေါင်းပြီးတော့သူတို့ကဖြည့်ချရမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီကလေးတွေကိုသူတို့သင်ကြားခဲ့တဲ့ဟာကိုလည်းသူပြန်ပြီးတော့အသုံးချရမယ်ပေါ့နော်အဲ့လိုမိကုမျိုးတွေနဲ့ပဲကလေးတွေကိုဒီလိုမျိုးဒီကျောင်းမှာကအဲ့လိုသင်ကြားပေးတာမျိုးဖြစ်ပါတယ် Okay, next. And I'm gonna talk about one way that we want kids to learn from our teachers
is that they have a conversation with our teachers, because we have not a lot of students in one class, maybe like 10 students maximum per one class. So like teachers and children can interact, and they can have meaningful conversations, not just the teachers talking only to like students, but they can actually like exchange their knowledge, and teachers can feel like, oh, they are closer to teachers, and they're more like friends than just, oh, this is someone you cannot talk to. အခုဒီ IB school မှာဆိုလို့ရှိရင်ကျောင်းသားနဲ့ဒီဆရာနဲ့ဆိုလို့ရှိရင်လည်းအတန်းထဲမှာဆိုလို့ရှိရင်ဆရာကပဲစကားတွေဆရာတယောက်တည်းကပဲပြောပြီးတော့တင်သွားတာမျိုးမဟုတ်ဘဲနဲ့ကျောင်းသားတွေနဲ့ engage ရအောင်လုပ်တယ်ပေါ့နော်ဆိုတော့ကျောင်းသားနဲ့ဆရာနဲ့ knowledge တွေ share ကြတယ်သူရဲ့ကျောင်းသားရဲ့သူ့ရဲ့ဟိုဟာတွေပေါ့နော်ဟိုမေးစရာရှိရဲ့ဟာမျိုးတွေသူတို့နားမလည်တဲ့ဟာတွေပုံမလင်းလင်းနဲ့ဆွေးနွေးလို့ရတဲ့ပုံစံမျိုးနဲ့ပဲသွားထားပါတယ်ပြီးတော့အဲ့လိုမျိုးရင်းရင်းနှီးနှီးနဲ့အကြောင်းသားတွေကိုအဲ့လိုမျိုး handle လုပ်ရင်းနဲ့မှနေပဲဒါပေမဲ့မလုပ်တဲ့ဟာမျိုးဆိုလို့ရှိရင်လည်းအကြောင်းသားတွေကိုဒါမျိုးကတော့မလုပ်တဲ့အရာဒါကတော့လုပ်တဲ့အရာဆိုပြီးတော့ဟိုကလေးတွေကဟိုလူမျိုးရင်းနှီးနေလို့လဲဆရာပေါ်မှာမလေးစားတဲ့ဟာမျိုးမရှိဘူးအတန်းတန်းမှာဆိုလို့ရှိရင်လည်းကျောင်းသားကအများဆုံးမှာ10ယောက်ပဲရှိတဲ့အတွက်ဆရာနဲ့အဲ့လိုကောင်းကောင်း engage ရတယ်ဆရာအနေနဲ့ကလည်းဒီကျောင်းသားရဲ့ကျောင်းသားတဦးတယောက်ချင်းစီပေါ်မှာဘယ်ကျောင်းသားကတော့ဘယ်နေရာမှာလိုအပ်နေတယ်ဘယ်သူကဘယ်လိုနေရာမှာပို့ပြီးတော့ဟိုဟာဖြစ်တယ်ဆိုတဲ့ဟာမျိုးအမြဲတမ်းသိနိုင်မှာလည်းဖြစ်သလိုမိဘတွေကိုလည်းသူပြောကြနိုင်တယ်အဲ့လိုမျိုး system နဲ့ပဲဒီကျောင်းမှာသွားပါတယ် Okay, next. So I will explain about the theme-based learning. So let's say like the topic is farm, right? And we can give kids like, oh, this week we're gonna learn about like farm, and what can they learn from farm? So for math, they can learn about the shapes and numbers on the farm. So for example, like how many kilowatts of energy does the wind turbine produce, and what is the more efficient solar or wind energy. For social studies, they learn how food goes from like farm to table, the economics of supply and demand, the transportation of the farms. For science, they learn about different seasons, animal life cycles. They learn about like solar and wind energy, like plants and animals. And for like English, they can learn about words like organic GMO. What does it mean? ဒီ IB school မှာဆိုရင်ဒီ themes တစ်ခုဆိုလို့ရှိရင်သူတို့ဒီဟိုဘလို့အကြောင်းအရာမျိုးတွေကိုသူတို့ကောက်နှုတ်လို့ရမယ်ဆိုရင် fun ဒီမှာပေါ့ fun အကြောင်းပေါ့လေကွင်းတစ်ခုရဲ့အကြောင်းကိုပဲသူတို့သင်နေဆိုရင်အဲ့ဒီထဲမှာရှိတဲ့ဒီလေကွင်းရဲ့ shape တို့ number ဟိုသင်္ချာအနေနဲ့ဆိုလို့ရှိရင်ဒီ fan ရဲ့အကျယ်အဝန်းဘလို့မျိုးပြီးအဲ့ဒီမှာသုံးနေတဲ့ဒီလက်ထွန်းဆက်ရဲ့ဘလောက် energy ကီလိုမီတာမှာဘလောက်energy သုံးတယ်ဒါမျိုးတွေကိုတွက်ချက်ပြီးတော့တွက်ချက်ပြီးတော့တင် जा ပေးရဲအဲ့လိုမျိုးပေါ့နော်သူတို့တွက်ချက်မှုတွေပါတယ်ပေါ့နောက်တစ်ခုက solar system ရဲ့အကြောင်းတွေဒါမျိုးတွေတင်ချာနေနဲ့ပါမယ်နောက်ပြီးတော့ဒီ social study အနေနဲ့ဆိုလို့ရှိရင်လည်းဒီမှာပေါ့ fund ကနေပြီးတော့ဒီ table ကိုဘယ်လိုမျိုးပုံစံမျိုးတွေနဲ့ရောက်လာတဲ့အစားအသောက်တွေပေါ့နော် cycling ကနေပြီးတော့ဒီစပွဲပေါ့အစားအသောက်အစင်တဲ့အထိဘယ်လိုမျိုးဖြစ်လာလဲဆန်ကဘယ်လိုမျိုးလဲဒါမျိုးတွေဘယ်လိုလာလဲဆိုတဲ့ဟာမျိုးတွေပါသွားမယ်နောက်ပြီးတော့ science ပါဆိုလည်းဘယ်လို season တွေပေါ့နော်နောက်ဟိုဒီ season ဒီဟိုရာသီဥတုနဲ့ဒီရာသီလိုက်ဆိုင်ပြောတဲ့ဟာတွေနောက်ပြီးတော့ဟိုတရိတ်ဆန်တွေရဲ့life cycle တွေ solar energy ဒါမျိုးတွေပေါ့နော် chemical ဟိုဖြစ်တဲ့ဓာတ်မြေဩဇာဒါမျိုးတွေကိုသူတို့ကအပင်တွေအကြောင်းတရိတ်ဆန်အကြောင်းfun energy ဆိုဒီလိုမျိုးဟိုပေါ့နော်ဓာတ်မြေဩဇာတဘာဝဓာတ်မြေဩဇာပြန်သုံးတဲ့အကြောင်းတွေကိုလည်းသူတို့ကဒီ science အနေနဲ့မှာလည်းသူတို့သင်ကြားခွင့်ရတယ်သင်ကြားနိုင်တယ်နောက်တစ်ခုကကျတော့ language အနေနဲ့လည်းဒီလိုမျိုးပေါ့ natural neutral နဲ့ organic product တွေအဲ့လိုမျိုးတွေရဲ့အသုံးအနှုန်းတွေကိုသူတို့ကအသိသွားမယ်ပေါ့နော်ဆိုတော့သူတို့ဒီ things တစ်ခုလည်းကနေရနိုင်တဲ့ဒီ math ရမယ် social skill ရမယ် science language အဲ့လိုမျိုးပေါ့နော်ဘတ်စုံစဉ်းစားပြီးတော့သူတို့things တစ်ခုစီကိုထည့်သွင်းသင်ကြားပေးရဖြစ်ပါတယ် Okay, next. Yeah, so like we teach this method so that kids can understand that like every subject, everything has connections and correlations between them. အခုဒီလိုမျိုးဆိုလို့ရှိရင်ခလေးတွေက
every subject ကအဲ့လိုပေါ့နော် connection ရှိတယ်ပေါ့နော်ဆက်သွယ်နေတယ်ဘယ်လိုဘယ်ကနေဘယ်လိုအဆင့်တွေကိုသွားရဲဆိုတဲ့ဟာမျိုးကလေးတွေကနားလည်သွားမှာဖြစ်ပါတယ် Next. Okay. Can you move to next slide? Okay, so this is comparing the Ivy school to a traditional school. So a traditional school has a standardized content, but at the Ivy school, we actually modify the content to suit students' learning style. Tradition ခုနကဒီတခြားလုံးပြောခဲ့သလိုပဲပေါ့နော် traditional school နဲ့သူတို့ဒီ Ivy school ကကြတော့ပုံမှန်အမယိုးကြရှိနေတဲ့အကြောင်းနဲ့မတူဘဲနဲ့သူတို့ခွဲဟိုပေါ့နော်ဟို2040မှာကလေးတွေအတွက်ကိုဘတ်စုံသင်ကြားနိုင်တဲ့ဘတ်စုံပြည့်စုံနိုင်တဲ့အကြောင်းမျိုးဖြစ်အောင်သူတို့လောက်ထားတဲ့ညီသူတို့ traditional အကြောင်းနဲ့သူတို့အကြောင်းနဲ့ဆိုလို့ရှိရင်ကွာခြားနေတာကတော့ traditional အကြောင်းကတော့သူတို့ traditional အကြောင်းကတော့ learning style ကတော့ခုန slide လေးပြန်သွားပြီးလို့ရမလား Okay so standardize လုပ်ထားတဲ့ content တွေဖြစ်ပါတယ် Ivy school ကကြတော့ဒီ content တွေကို modify လုပ်ပြီးတော့ကလေးတွေရဲ့ဒီ learning style အတွက်ကိုဘတ်စုံပေါ့နော်ဒီဟိုပြင်မှာလည်းအသုံးဝင်အောင် modify လုပ်ထားတဲ့ learning style မျိုးဖြစ် content မျိုးဖြစ်ပါတယ် modify လုပ်ထားတဲ့ content ပါ next slide please at the traditional school they give grades based on tests, but at the Ivy school, we give grades based on their accomplishment, not just tests. It could be their presentation or they show that they try. Traditional school မှာဆိုလို့ရှိရင်တော့ဒီအတန်း grade ကိုသတ်မှတ်တာသူတို့ရဲ့ test တွေရပဲသတ်မှတ်ပါတယ် Ivy school မှာတော့သူဒီကလေးတွေရဲ့ grade ကိုသတ်မှတ်တဲ့နေရာမှာ accomplishment နဲ့ပေါ့နော်သူတို့ရဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုတွေအကောင်လုံးသူတို့ဆောင်ရွက်ခဲ့တဲ့ဟာတွေအကုန်လုံးသူတို့ရဲ့ပြီးမြောက်မှုတွေအကုန်လုံးကိုဟို task only တင်မဟုတ်ဘဲနဲ့အဲ့ဒီအကြောင်းအရာတွေကိုပါထည့်ပြီးတော့ grade သတ်မှတ်ပေးပါတယ် Next slide. I talked about this already at the traditional school. Usually the teacher just like talks and kids listen only. But at the Ivy school, the children and teachers have conversation. Traditional school မှာဆိုလို့ရှိရင်ဒီမှာဟို direct လို့ strict ဖြစ်တယ်လို့မျိုးပေါ့เนาะ teacher က instruction ပေးလိုက်ပြီးခလေးကဒါလုပ်ရမယ်ဆိုတဲ့ဟာမျိုးရှိတယ်Ivy school မှာတော့ခလေးနဲ့ teacher နဲ့ကြားထဲမှာ conversation နဲ့လိုမျိုးဟို conversation ရှိတယ် engagement တွေရှိပါတယ် Next at the traditional school, they focus on workbooks, homework, and worksheets. But at the Ivy school, we focus a lot on learning, the real learning, not just like pretending to learn, research and conversations between teachers and students. Traditional school မှာဒီအဓိကထားတာ workbook တွေ homework တွေနဲ့ worksheet တွေဖြစ်ပါတယ်ဒီ Ivy school မှာကျတော့ learning ဆိုမှတော့သူတို့ pretend လုပ်ဟိုဘယ်လိုသင်ကြအောင်ဆောင်နေလို့မရဘူးเนาะတကယ် learn လုပ်ရမယ်ဘာဖြစ်လို့လဲသူတို့ကိုယ်တိုင် research လုပ်ရမှာဖြစ်လို့ပါ learning ကိုယ်တိုင်လေ့လာရ research လုပ်ရမယ်ပြီးသွားလို့ရှိရင် teacher နဲ့ကျောင်းသားတွေနဲ့ conversation ရှိမယ်သူတို့လေ့လာတဲ့အရာကိုteacher နဲ့ကျောင်းသားနဲ့ပြန်ပြီးတော့ discussion တွေလုပ်ကြတာဖြစ်ပါတယ် Next So this is a problem in a lot of Thai schools because teachers want students to have good grades. They would just like teach students to memorize answer for tests. But at the Ivy school, we want to teach kids to ask questions and they can think out loud. They can express their ideas, not just like only remember for tests. traditional ပုံစံတွေအတိုင်းပဲ traditional မှာဆိုလို့ရှိရင် answer ဟို text အတွက်ကိုဟိုအဖြေတွေကိုပေါ့နော်ဒီရဟိုမှတ်သားရတယ်ပေါ့နော်စာမွေးအတွက်ကိုဒီအဖြေတွေကိုမှတ်သားပြီးတော့အဲ့လိုမျိုးနဲ့
သူတင်ကြားမှုကိုပုံမှန်ကျောင်းတွေမှာရှိတတ်ပါတယ်။ဒါပေမဲ့ Ivy School မှာတော့ဒီဘက် teacher တွေကိုကျောင်းသားတွေကမိကွန်းတွေအများကြီးပြန်ထုတ်ပြီးတော့သူတို့ရဲ့ထင်မြင်ယူဆချက်တွေကိုပြောပြီးတော့အဲ့လိုပုံစံမျိုးနဲ့သွားပါတယ်။test အတွက်ကို memorize လုပ်တာအဓိကမကြပါဘူး။ Next slide please. I talked about this already. Next slide. Okay. Traditional schools is only like textbook content only, but at the Ivy School we focus on both academic knowledge and also social emotional skills. Textbook ပုံမှန်သင်ကြားရေးမျိုးမှာစာအုပ်ထဲကဖတ်စာအုပ်ထဲကစာတွေကိုပဲအဓိကထားပြီးတော့သင်ကြားပေမဲ့ Ivy School မှာတော့ဒီတစ်နှစ်တာလုံးမှာပေါ့နော်ဒီ academic တစ်ခုလုံးမှာ knowledge ဗဟုသုတရစေရတယ်နောက်ပြီးတော့ social skill ကလေးတွေရဲ့ social skill နဲ့ emotional skill တွေကိုပါခုန academic year ရဲ့ဒီပေါ့နော်သင်ကြားရေးအပြင်အဲ့ဒီຢာတွေကိုပါ knowledge နဲ့ social skill emotional skill တွေကိုပါထပ်ဆောင်ပြီးတော့လေ့လာသင်ကြားရမှာဖြစ်ပါတယ် Next. At other schools, they're only concerned if the teachers are native English speakers. But at the Ivy School, when we hire teachers, we test them whether they are curious to learn, if they can share the knowledge with like the kids, and if they like the subject, they actually can explain the subject to the kids and can engage with the kids. ဒီပုံမှန်ကျောင်းတွေမှာဆိုလို့ရှိရင် teacher တွေနဲ့ native speaker တွေကိုပဲအဓိကထားပြီးတော့ငှားရမ်းကြတာဖြစ်ပေမဲ့ဒီ Ivy School မှာကျတော့ဒီလိုမျိုးအကြောင်းအရာတွေမှာမကပဲ teacher တွေရဲ့ knowledge ပေါ့နော်နောက်ပြီးတော့ဘယ်လိုမျိုးသူတို့ရဲ့ဒီဘာသာရပ်ပေါ်မှာဘယ်လိုမျိုးပြန်လဲသူတို့ဘယ်လောက်ထိနားလည်တွေ့ကြပြီးတော့ကလေးတွေကိုဘယ်လိုမျိုးပြန်လဲရှင်းပြပြီးညနိုင်လဲအဲ့လိုမျိုးကလေးတွေနဲ့ engage ဘယ်လိုလုပ်နိုင်လဲဆိုတဲ့အကြောင်းအရာပေါ်မှာပဲရွေးချယ်ပြီးတော့ teacher တွေကိုခန့်အပ်သွားတာဖြစ်ပါတယ် Next slide please. And also we have like a emotional well-being counselor that if like a student feels like stress or like they have issues at school, at home, they have issues with friends, they actually can come talk to the teacher, to our counselor, and talk about their problems. Their problems will be kept confidential, and we would work with the students and the parents on like helping them so they feel less stressed, and if they also less stressed, it would also improve on their learning. ကျောင်းမှာဆိုလို့ရှိရင် Ivy School မှာဆိုလို့ရှိရင်ကလေးတွေရဲ့စိတ်ခံစားချက်ကိုလည်းအရင်အဓိကထားပါတယ်ကလေးတွေကသူတို့ရဲ့ဒီစိတ်ဖိစီးမှုတစုံတရာပေါ့နော်ကျောင်းခန်းထဲမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်စိတ်ဖိစီးမှုတစုံတရာရှိခဲ့တယ်ဆိုလို့ရှိရင်ဒီကျောင်းက teacher သို့မဟုတ် counselor ကိုလာပြီးတော့ဆွေးနွေးလို့ရတယ်သူတို့ဆွေးနွေးတဲ့အကြောင်းအရာကိုလည်း counselor ကဒီ private ထားပြီး private ထားပြီးတော့သူ့မှလည်းမပြောဘဲနဲ့ secret ထားပြီးတော့သူတို့နဲ့ပဲဆွေးနွေးတဲ့ပုံစံမျိုးပါအဲ့လိုမျိုးဆွေးနွေးခြင်းအပြင်ကလေးတွေကဒီအတန်းထဲမှာလည်းပျော်ရွှင်လာတယ်အိမ်မှာလည်းသူတို့ရဲ့ခံစားချက်တွေထုတ်ပေါ်ပြောကြလို့ပျော်ရွှင်လာတယ်မိဘအိမ်မှာအခက်အခဲတစုံတရာရှိရင်လည်းမိဘနဲ့ကျောင်းကညှိနှိုင်းပြီးဆွေးနွေးပြီးတော့အဆင်ပြေအောင်လုပ်တာဖြစ်တဲ့အတွက်ကလေးတွေကပျော်ရွှင်လာပြီးတော့ဒီစာသင်ကြားရေးမှာလည်း improve ဖြစ်လာတာတွေ့ရပါတယ် Okay, next. Next. Next slide, please. Okay, next slide. This is me. So I graduated from Chulalongkorn University. It's the #1 university in Thailand, BBA program, first class honors with gold medal. And then I did my MBA at Cornell University. I was also a guest speaker at edTech and educational event and also at WordAid.Asia 2018-2019. I was also a guest speaker, a guest teacher to train teachers at international schools and EP schools in Thailand.
အခုသူကဒါကတော့အခုပြောနေတဲ့ teacher path ပါသူက MBA program ကို US မှာ2016က Cornell University ကနေရခဲ့တာဖြစ်ပါတယ်ထိုင်လန်မှာတော့သူပြောခဲ့တဲ့အတိုင်းပဲ Chulalongkorn University ဒီထိုင်လန်ရဲ့ number 1 university ဖြစ်တဲ့ Chulalongkorn မှာသူ BBA program နဲ့ရခဲ့တာဖြစ်ပါတယ် BBA program မှာသူက class honor gold medal ဆုရထားတာဖြစ်ပါတယ်2018ဒီ ACTAS မှာသူ guest speaker အနေနဲ့ဖိတ်ကြားခြင်းခံရပါတယ်နောက်2019ဒီ World DDS Asia မှာလည်း guest speaker အနေနဲ့ဖိတ်ကြားခြင်းခံရပါတယ်ဒီထိုင်းလိုပြောသူကအဲ့ဒီ EV program မှာလည်း guest speaker အနေနဲ့ပေါ့နော်ဒီထိုင်းရဲ့ education နဲ့ပတ်သက်တဲ့ channel ပေါ့နော်အဲ့ဒီမှာလည်းသူ guest speaker အနေနဲ့ဖိတ်ကြားခြင်းခံရတာဖြစ်ပါတယ် next slide please let's just skip this. These are just teachers. Skip. Oh, I just want to explain this. At school, we use a lot of board games to teach kids. So they learn while playing and they don't feel like learning, but then actually they learn. ဒီကျောင်း IB school မှာဆိုလို့ရှိရင် board game တွေအများကြီးထည့်ထားပါတယ်။ဘာဖြစ်လို့လဲဆိုရင်ဒီဟာကကြတော့ကလေးတွေအနေနဲ့အရန်စိတ်ဝင်စားပြီးတော့သူတို့အတွက်ကိုအရန်အထောက်အကူအရန်ရရပေါ့နော်။ဒါကသူတို့ကိုသင်ပေးနေရဒါပေမဲ့သူတို့ကသင်ကြားနေရလို့မခံစားရဘဲနဲ့သူတို့စော့နေရတယ်လို့ခံစားရပြီးတော့အဲ့ဒီမှာဆိုရင် pocket တွေအများကြီးရှိရနိုင်ငံအကြောင်းအဲ့လိုပေါ့နော် board game ဆိုတော့သူတို့ကသင်နေရတာနဲ့မတူဘဲနဲ့သူတို့စော့နေရတယ်လို့ထင်ပဲဒါပေမဲ့သူစတင်သွားရတယ်ပေါ့နော်။အဲ့ဒီဟာမျိုးအဲ့လိုမျိုး program တွေအများကြီးထည့်ထားပါတယ်။ Okay, next. Okay, this is Teacher Edward. He is the principal. Teacher Edward, his background is a lawyer. He got a full scholarship to go to Tufts University and then got a law degree from Columbia. He was a lawyer at like all the big law firms in New York. And also he worked at Nike in Asia before becoming the principal at the Ivy School. ဒါကတော့ teacher Edward ပါသူကဒီကျောင်းရဲ့ principal ပါအခု teacher Edward ကဆိုရင်သူကကြတော့သူ့ရဲ့ background က lawyer ပါသူက Columbia မှာ law ဘွဲ့ရထားဖြစ်ပြီး Tufts University မှာသူက fully scholarship နဲ့ကျောင်းတက်ရတာဖြစ်ပါတယ် law subject ကို Columbia မှာရထားတာဖြစ်ပါတယ်ဒီကျောင်းကိုမဝင်ခင်မှာသူကNew York တို့ဒီ Taiwan တို့ China တို့ Indonesia တို့မှာရှိတဲ့ law firm အကြီးမှာတော်တော်ကြီးရဲ့ law firm တွေမှာသူကအလုပ်လုပ်ခဲ့တာဖြစ်ပါတယ် Okay, next. This is uniform. Uniform မှာ Yeah, next. So we plan our kids for their like university goals. So when they are in grade 9, they can choose at IGCSE A-level, which is the British curriculum, or like for a US curriculum, they can choose to take SAT or GED. အခုဒီမှာဆိုလို့ရှိရင် IB school မှာဒီတက်သွားရဆိုကလေးတွေကဒီ grade 9ရောက်တဲ့ခါကျရင်သူတို့ကဘယ်ကိုသွားပလဲဘယ် program choose မလဲဆိုတဲ့ဟာကိုသူတို့ရေးရမှာဖြစ်ပါတယ်US ဆိုလို့ရှိရင်ဒီ A level AS နဲ့ A level ကိုသွားsorry US ဆိုလို့ရှိရင်သူတို့ဒီမှာ SAT program တွေကိုသွားပါဖြစ်ပြီးတော့ Cambridge ဆိုလို့ရှိရင် IGCSE နဲ့ဟို IGCSE ကိုသွားမှာဖြစ်အဲ့လိုမျိုး choose choice လုပ်လို့ရမှာဖြစ်ပါတယ် Okay, next. So this is the tuition fee, but now we have a promotion. So the tuition fee from kindergarten to grade 8 for now is 258,400. 258,400 baht per year. အခုဒါကတော့အခုဒီမှာဒါ grade 6 ကနေပြီးတော့အဲ့အထီကိုသူကအခုဒီကဒီကျောင်းကဈေးနှုန်း299,400ကနေပြီးတော့သူတို့ဈေး discount ချပေးထားတာ258,400ပါ2,58,400ပါ Yeah. If you have a question, you can ask Tida about the tuition fee. And also we have a trial week. Your child can like try for 1 week for free, no charge.
ဒီကျောင်းမှာဆိုလို့ရှိရင်နောက်ထပ်ကလေးတွေကိုဘယ်လိုမျိုးပေးထားလဲဆိုတော့မိဘရောကလေးရောအဆင်ပြေသလားဆိုတဲ့ဟာမျိုးပေါ့နော်ချီအောင်ကလေးရောဒီကျောင်းမှာ fit ဖြစ်ရလားမိဘတွေရောဒီကျောင်းကိုစိတ်ကြည်တက်မှုရှိရလားဆိုတာသိအောင်အစမ်းတစ်ပတ်ကလေးတွေကိုထားကြည့်ဖွင့်ပေးပါတယ်လုံးဝ charges မကောက်ပါဘူးအဲ့လိုမျိုးတစ်ပတ်တက်ကြည့်ပြီးတော့မှကလေးရောမိဘရောအဆင်ပြေတယ်ဆိုတော့မှကျောင်းအပ်လို့ရပါတယ်နောက်ကျောင်းသားအားတွေတို့တခြားကိစ္စတွေနဲ့ပတ်သက်ပြီးတော့မေးစရာရှိလို့ရှိရင် chat box ကနေမေးလို့ရပါတယ်ရှင် Okay, that's it. If you have any questions, just let me know. You can always contact me through Facebook or email me at info@theivyschoolbangkok.com. သိချင်တာရှိရင်နောက်ပြီးတော့page ကနေ message ပို့ပြီးတော့မေးနိုင်တယ်လို့ email page မှာတင်ထားတဲ့ info@ivyschool.com ကိုလည်း ivy school bangkok ကိုလည်း email ပို့ပြီးတော့မေးမြန်းလို့ရပါတယ်အခုလိုမျိုးလာပြီးတော့နားထောင်ပေးတဲ့လူတွေတဦးချင်းတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မေးချင်တာရှိရင် chat box ကနေမေးလို့ရပါတယ်เนาะ Okay. Thank you for listening. ဟုတ်ကဲ့ရှင်ဒီနေ့ဒီ Ivy School အကြောင်းကိုအချိန်ပေးပြီးတော့ပြောပြပေးသွားတယ်ဒီ Ivy School ရဲ့ principal တွေကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်ဒီ webinar လေးမှာလည်းကြည့်ပေးကြတဲ့ participant တယောက်ချင်းစီတိုင်းလည်းကျေးဇူးတင်ပါတယ်အဲ့ဒါဆိုရင်ဒီနေ့ရဲ့ season ကိုဒီလောက်နဲ့ပဲရပ်နာလိုက်ပါမယ်ရှင်အားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးဖြစ်စေပါစေ Thank you ကျေးဇူးတင်ပါတယ်ရှင်ဟုတ်